ား series ပေါ့เนาะဒီဟာရိုက်တာနည်းနည်းလေးတော့ကြာပြီအရင်ဒါกว่าတော့မกว่าပါဘူးဟုတ်အဒီကားမှာအရင်တော့လည်းအဲ့လိုမျိုးလေးဆက်ဟိုကားရိုက်ခင်မှာအဲ့လို character တွေရိုက်တော့ရိုက်ပြီးပါတယ်ဒါပေမဲ့ဒီဟာကတော့ပို့ပြီးတော့ဟိုသုံးဆက်အတွက်ဆိုရင်ဒါဟို series ရိုက်တာပထမဆုံးပေါ့เนาะဇလန်တွေတစ်ခုလုံးကိုတည်ပြီးတော့အဲ့လိုဇက်ရှိန်မြင့်တဲ့အထိသွားတဲ့ character ဖြစ်နေတဲ့အတွက်ကိုဒီကနည်းနည်းဆက်ဘက်ကအလှ character လေးဖြစ်တယ်ပေါ့เนาะအဲ့လိုမျိုးဖြစ်တဲ့အတွက်ကြိုပြီးတော့ဟိုအဲ့လို item นี่แลစဉ်းစားထားရတာပေါ့เนาะသူဇက်ညွန့်ပေးတဲ့အချိန်မှာကြိုးပြီးတော့လေ့လာထားတယ်ပြီးတော့ဟို director เนี่ยလေပေါ့เนาะ director ပြောတဲ့အတိုင်းသင်ပေးတဲ့အတိုင်းသူလိုချင်တဲ့အတိုင်းကို character ကိုဝင်အောင်လို့သူဆက်စူးစမ်းထားပါတယ်ဟုတ်အဲ့ဒီကရိုက်တဲ့အချိန်မှာဆိုရင်ဆက်ဒီအဲ့လပိုင်းနေမှာခြားဟာတွေကိုဘာမှလက်မခံထားအောင်ဒီထဲမှာအာရုံမရမှာဆိုလို့ပေါ့เนาะမြော series ရိုက်တာပထမဆုံး series ဖြစ်နေတဲ့အတွက်ကိုပို့ပြီးတော့ရှင်းခုံနေပေါ့เนาะအဲ့ကြောင့်အခုတင်ရင်လည်းဘလို့လာမလဲမသိဘူးပေါ့เนาะဟုတ်ပြိတ္တကြိုက်တာနဲ့သုံးဆက်တရုပ်ဆောင်လိုက်တာနဲ့တစ်ထက်တည်းကြပါစေလို့ဆော့ကတော့ဆူတောင်းနေပါတယ်ဟုတ်အပြင်မှာလဲခင်နေတဲ့သူတွေဆော့လေတယောက်နဲ့တယောက်က character ကိုအဲ့လိုအပေးယူမြအောင်ဟိုသူ့လိုချင်တာကိုပြောတယ်ကိုလိုချင်တာလေးကိုသူပြောရပေါ့เนาะအကုန်လုံးကညှိပြီးတော့ရိုက်ရတဲ့အတွက်အရန်အခက်ခဲရတော့ဘာမှမရှိပါဘူးဒီကားတကားလုံးကတော့အရန်ချစ်တက်တဲ့သူတွေပေါ့နော်အရန်ချစ်တက်တဲ့အပြင်မှာလည်းချစ်တက်တဲ့လူတိုင်းလူတိုင်းကအချစ်နဲ့မကင်းဘူးလေအဲလုံးဝအချစ် romance drama လေးဖြစ်တဲ့အတွက်ဒီကားလေးကိုကြည့်ရင်ရတာမျိုးစုံအဲ့လိုကိုပါအဲ့လိုကြည်နူးပြီးတော့အဲ့လိုချစ်နေရမယ်ဟာမျိုးလေးလို့စက်ကတော့ထင်ပါတယ်ပါလာပေါ့အရန်ချစ်တက်တာအဲပြောအဲဖြစ်ချင်တော့အဲ့ဒီကားရိုက်နေတဲ့အချိန်ကအပြင်မှာဖြစ်တဲ့ mood နဲ့အဲ့ဒီကားထဲမှာလောက်ရတဲ့ character ရောချွတ်ထိုင်ရလို့တွေကအစားအရန်တူနေတယ်ဟဲဒါအပြစ်မှငါပြောခဲ့တဲ့စကားလေးကိုအားလားဆိုတာမျိုးတွေလောက်တောင်အဲ့လိုဖြစ်ခဲ့တယ်ငိုလို့လည်းအရင်ကောင်းတယ်အဲ့ move อ่ะအဲ့အချိန်မှာဖြစ်တဲ့ move ပေါ့နော်အခုကတော့ဘာမှမရှိတော့ပါဘူးဒါမျိုးလေးဟုတ်ပျော်ကြီးဖြစ်တော့မလားမသိဘူးငါပြောပင်ဆိုက်ရတော့မယ်တင်းနေအဲ့ထက်တူကြတဲ့လူကိုရှိုင်းရှိုင်းနေတော့မတွေ့တာငယ်ချင်းတွေကပြောရဲ့ကြီးမြတ်ရဲ့လို့ပြောတယ်ရေမြမြချိုးရမှာပေါ့ရှိတယ်အချိန်နဲ့ပတ်သက်ပြီးတော့ decision ချတာငငယ်တော့ကပေါ့နော်ငငယ်တော့ငါ30ဆိုရင်အသက်30ဆိုယောက်ျားယူယူမယ်အဲ့စိတ်လေးရှိရဲ့အခုက30အရန်ကတ်သွားပြီကတ်တာမှာဟိုတော်တော်လေးကိုကတ်သွားတဲ့အချိန်မှာအော်30ကျော်လဲဘာမှမဖြစ်ပါဘူးလေဆိုပြီးတော့ကိုလှနေတဲ့ကြိုက်တဲ့အချိန်ယူလို့ရရပါအဲအဲ့ဒါတော့မသိဘူးတွေ့တယောက်နဲ့တယောက်ကစိတ်ချင်းမတူဘူးပေါ့နော်ကိုရဲ့ရီမှန်းချက်တွေပြည့်တဲ့အချိန်တချို့ကလည်းကိုယူသိမိဆိုရအရွယ်ပေါ့နော်အဲ့လိုဆိုယူကြပါတယောက်နဲ့တယောက်ကတော့မတူကြပါဘူးဟုတ်ဒီ2019မှာတော့အဲ့သူကန်းနဲ့ကားကြီးတွေရှိရပါတော့အဲ့ဒါတော့အခုဆက်ဟုတ်ဇာညုံးကိုတောင်းထားပါတယ်ဟုတ်ဒီကားပေါ့နော်တင်ပရိသတ်ကြီးပေါ့နော်ဟိုဒီကား series ကိုကြည့်ပြီးတော့အားလုံးကလည်းပေါ့နော်ထပ်တူစီမျောပြီးတော့ချစ်ကြမယ်လို့မျှော်လင့်ပါတ